မင်္ဂလာပါ RFA ပေးစာပြန်စာအစီအစဉ်ကနေကြိုဆိုပါရစေရှင်ဒီတစ်ပတ်အစီအစဉ်မှာကချင်ပြည်နယ်ဖားကန့်မြို့နယ်စိုင်းတောင်ရွာကပြီးပို့လာတဲ့စာကိုအရင်ဆုံးတင်ပြကြပါမယ် RFA ရေကျွန်တော်တို့ဒေသမှာလက်တလောတိုက်ပွဲတွေဖြစ်နေတာကြောင့်စစ်ဘေးဒုက္ခသည်တွေများနေပါဗျ။အခုအချိန်မြန်မာနိုင်ငံထဲမှာရေဘေးရောစစ်ဘေးပါကြုံနေကြရတာပါရေဘေးအတွက်အနေနဲ့အရရက်ကလူတွေလှူဒန်းနေကြပေမဲ့စစ်ဘေးဒုက္ခသည်တွေအတွက်တော့ကူညီထောက်ပံ့တာတွေအရန်အားနည်းနေပါဗျ။လုံခြုံရေးအန္တရာယ်ကိုစိုးရိမ်ကြလို့လားမပြောရပါဘူးခင်ဗျာ။နေရာတော်တော်များများမှာရှိတဲ့ကျွန်တော်တို့စစ်ဘေးဒုက္ခသည်တွေကိုလည်းသက်ဆိုင်ရာကူညီရေးအသင်းတွေနဲ့ချိတ်ဆက်ပြီးတော့ကူညီထောက်ပံ့ပေးကြဖို့ RFA ကနေတဆင့်တောင်းဆိုလိုက်ပါတယ်ဆိုပြီးပေးပို့လာတာပါရှင်။အခုဆက်ပြီးတော့တောင်ငူမြို့ကပေးပို့လာတဲ့စာကိုတင်ပြပါမယ်။တောင်ငူမြို့14ရပ်ကွက်မှာကြုံနေရတဲ့အခြေအနေတွေကိုရင်ဖွင့်ခြင်းလို့ပါ RFA ရေ။လက်ရှိကျမတို့စာဝတ်နေရေးအရန်ကြက်တဲနေချိန်မှာရက်ခွက်ဥက္ကဋ္ဌကစီစာအုပ်ပေးမယ်ဆိုပြီးတော့အိမ်တောင်စုစီရင်ယူလာခိုင်းပါတယ်။ကျမအဖိုးကအိမ်တောင်စုစီရင်ယူပြီးတော့သွားပေးတော့စီစာအုပ်မပေးလိုက်ပါဘူး။ဒါပေမဲ့အိမ်တောင်စုတွေကအသက်16နှစ်အရွယ်ကျမမောင်တဝန်းခွဲကိုစစ်မှုထမ်းဖို့အတွက်ခေါ်ခိုင်းပါတယ်။သူကလက်ရှိထိုင်းနိုင်ငံမှာအလုပ်လုပ်နေတာပါ။မခေါ်ပေးနိုင်ရင်လူစားထည့်ဖို့အတွက်3လတစ်ချိန်ငွေကျပ်4000ထည့်ရမယ်ဆိုပြီးတော့ပြောပါတယ်။ဒီရက်ခွက်ဥက္ကဋ္ဌကစံတွေစီတွေဝေရင်လဲသူ့အိမ်အတွက်အပြည့်ရအောင်ယူပြီးတော့ကျန်တဲ့သူတွေကိုတော့အကြောင်းပြချက်မျိုးစုံနဲ့မလောက်မငှခြံထားတာမျိုးလည်းရှိပါတယ်။ဒီအကြောင်းလေးတင်ပြပေးပါဆိုပြီးပြပို့လာတာပါရှင်။ကိုယ့်ရဲ့ပတ်ဝန်းကျင်မှာအဆင်မပြေတာတွေအမြင်မတော်တာတွေကိုပြောချင်ရင် RFA ရဲ့ Viber နဲ့ Signal ဖုန်းနံပါတ် 239-235-4218 ကနေပဲဖြစ်ဖြစ် RFA Burmese ရဲ့ Facebook Messenger ကပဲဖြစ်ဖြစ်ပြပို့လို့ရပါတယ်။ Email ကတဆင့်ပြပို့ချင်တယ်ဆိုရင်တော့ rfa.burmese@gmail.com ကိုပေးပို့လို့ရပါတယ်ခင်ဗျာအခုဆက်ပြီးတော့ထိုင်းရောက်မြန်မာတို့ရဲ့ပေးစာကိုတင်ပြပါအောင်မယ် RFA ရေကျမကတော့ရန်ကုန်တိုင်းကွန်းချံကုန်းမြို့နယ်လက်ခုတ်ကုန်းရွာစတိပါလက်ရှိကျမနဲ့ကျမမောင်လေးကထိုင်းနိုင်ငံကိုရောက်နေကြပါတယ်အခုရွာမှာစစ်မှုထမ်းဖို့စီရင်ကောက်တော့အိမ်ထောင်စုတွေကဒီအသက်18နှစ်ကနေ35နှစ်အတွင်းအမျိုးသားတွေစစ်မှုမထမ်းခြင်းဘူးဆိုရင်လစဉ်လတိုင်းငွေပေးရမယ်လို့ပြောပါတယ်အိမ်ထောင်စုတစုမှာအမျိုးသားတစ်ယောက်ရှိရင်ငွေကျပ်တစ်သိန်းနှစ်ယောက်ရှိရင်နှစ်သိန်းစသဖြင့်လူဦးရေအလိုက်ပေးရမယ်ဆိုပြီးတော့အုပ်ချုပ်ရေးမှူးကကောက်ခံနေတာပါတဲ့ရှေ့အခောက်တွေတုန်းကလည်းတအိမ်ကို2000နှုန်းနဲ့ကောက်လို့ပေးခဲ့ရပါသေးတယ်စစ်မှုမထမ်းခြင်းလို့တခြားနိုင်ငံကိုထွက်လာတာကိုတော့လစဉ်ကြီးမဖြစ်မနေပေးရမယ်ဆိုပြီးတော့ကောက်နေတာပါရွာကလူတွေကလည်းတောသူတောင်သားတွေဖြစ်တာကြောင့်ဘသူကမှမပြောရဲမဆိုရဲကြပါဘူးစားဖို့နေဖို့အတွက်မနှဲရုံးကန်နေရသူတွေဆိုရင်အခုလိုပေးဖို့တော်တော်ကိုအဆင်မပြေဖြစ်နေကြရပါတယ်ဒီလိုကြုံနေရတဲ့အကြောင်းတင်ပြပေးပါဆိုပြီးပြပို့လာတာပါရှင်အခုတခါတော့ရန်ကုန်ဒဂုံမြို့သစ်အရှိပိုင်းကပြပို့လာတဲ့စာကိုတင်ပြပါမယ် RFA ရေလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနကအရင်ကဆိုရင်သူတို့ရုံးမှာမှတ်ပုံတင်လုပ်ဖို့တိုက်နယ်မှုတစ်ယောက်အတွက်လှူအားပေးဝန်ထမ်းနှစ်ယောက်ခေါ်ထားပါတယ်မှတ်ပုံတင်လုပ်ချင်ရင်ပြည်သူတစ်ယောက်ကိုငွေကျပ်2000ကနေ5000အထိပေးရပါတယ်အခုတကောင်စီရင်ကောက်ဖို့အတွက်ကြတော့ခေါ်နေကြလိုအားပေးတွေကိုမခေါ်ဘဲနဲ့ចောင်းစီယာဆ iam မတွေကိုတင်တန်းတက်ခိုင်းပါတယ်ကျွန်တော်တို့သားသမီးတွေကចောင်းသွားနေရပေမဲ့စာတင်မဲ့ဆ iam ဆ iam မမလုံလောက်တာကြောင့်စာမတင်ရပဲဖြစ်နေပါတယ်ចောင်းမာက CDM လုံတဲ့သူများလို့ဆရာအင်အားမလုံလောက်တဲ့အချိန်မှာအခုလိုတွေလုံနေတာကြောင့်ចောင်းသားចောင်းသူတွေနစ်နာနေရပါတယ်ဒါကြောင့်ဆ iam ဆ iam မတွေကိုတကောင်စီရင်ကိစ္စရက်တွေကနေကင်းလွတ်ခွင့်ပေးဖို့သက်ဆိုင်ရာတာဝန်ရှိသူတွေကို RFA ကနေတဆင့်တောင်းဆိုအပ်ပါတယ်ဆိုပြီးပေးပို့လာတာပါရှင်ဒီတစ်ပတ် RFA ပေးစာပြန်စာအစီအစဉ်ကစာရီမှာပေးပို့သူတွေရဲ့လုံခြုံရေးအရာနံပါတ်တွေကိုမဖော်ပြဘဲတင်ပြခဲ့တာပါရှင် RFA ပေးစာပြန်စာအစီအစဉ်အနေနဲ့ RFA ကိုအမှန်တကယ်ပေးပို့လာတဲ့စာရီကိုစီးစစ်ပြီးတော့ပြန်လည်တင်ပြနေတာဖြစ်ပါတယ်တချို့တိုင်ကြားချက်တွေဆွဆွဲပြောဆိုချက်တွေဟာမူရင်းစာပေးပို့သူရဲ့အာဘော်တွေသာဖြစ်ပြီးတော့ RFA အနေနဲ့သီးခြားအတည်ပြုနိုင်တာမရှိပါဘူးပေးစာကြောင့်ထိခိုက်နစ်နာတာတွေရှိခဲ့ရင်ထိခိုက်နစ်နာသူလူပုဂ္ဂိုလ်အဖွဲ့အစည်းတွေအနေနဲ့ပြန်လည်ခြေပတဲ့စာတွေကိုပေးပို့လို့ရပါတယ်။ဒီစာတွေကိုလည်း RFA ကနေအလင်းတင့်တယ်လို့ပြန်လည်ဖော်ပြသွားမှာဖြစ်ကြောင်းအသိပေးအပ်ပါတယ်ရှင်။ဒီတစ်ပတ်အစီအစဉ်ကိုတော့ဒီလောက်နဲ့ပဲရန်နာပါရစေ။နောက်တစ်ပတ်မှာလည်း RFA ပရိသတ်တွေရင်ဖွင့်လာတာတွေကိုကောက်နှုတ်တင်ပြပေးဦးမှာမို့စောင့်မျှော်ရှုစားပါအောင်ရှင်။